မှာကျွန်တော်တို့တောင်းရှင်တဲ့အများနဲ့တရိယာနေပြီးတော့ဘယ်တော့ပြန်လာမလဲဆိုပြီးမျှော်နေတဲ့ဆန်တို့သားမိလည်းရောက်လာတယ်ဟိုဂျိုးမုံတို့ရဲ့မိသားစုစုလုံးဒီမှာပြန်ရောက်လာတယ်ဘုရားကျေးဇူးတော်ချီးမွမ်းတဲ့ကလေးသူငယ်ဘုရားခင်ကငယ်တော့ရမှာပင်နေဘုရားရဲ့နှုတ်ကပတ်တော်ကိုကြားစီဖို့ရန်အတွက်ပေးမှတော်ကိုခေါ်လာကြဖို့ရန်အတွက်လည်းဒီနေ့ထပ်လောင်းပြီးတော့လည်းအဲ့တုန်းမို့ဆိုတို့ဒီမှာရှိတဲ့မောင်တို့မှစဒါလည်းတပည့်တွေအားလုံးဘုရားခင်ကိုချစ်တော်ဘုရားကိုတည်တော်တာများသမီးများဖြစ်ဖို့ယေရှုနာမနဲ့ကောင်းချီးပေးပါတယ်ဒီနေ့ဒီဆိုပဲခုနကတဘာပြီးပြောသွားသလိုပဲဒီချောတို့ဤဘောတို့ဆိုတာဒီအတင်းတော်မှာပစ္စည်းစွာပါဝင်နေတဲ့သမီးများဖြစ်တဲ့ဦးမြတ်တင်ထွန်းနဲ့တော်များများဝန်တို့ဒီမှာရောက်လာတယ်ကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်နဲ့ဒီတော်များဝန်တို့ကျွန်တော်တို့လိန်ပေါ်မှာစုံမှုတယ်ဆိုတော့ဆိုတာကျွန်တော်လည်းခီးသွားတယ်လို့သူလည်းတော်တော်လာတဲ့ခောက်ရည်တော်တော်များတဲ့အတွက်မှာပါတယ်ဆိုတော့ HIC ကဒီဟာထဲမှာရှိတယ်အာမင်လိန်ပေါ်မှာနည်းနည်းလမ်းလျှောက်လိုက်ရင်တယောက်မို့တယောက်တွေ့တယ်ဟာလေလုယာနာမရှိတဲ့ပြောအောင်ကျွန်တော်တို့ကနိုင်ငံတကာပေးသိရှိတဲ့တင်တော်ဖြစ်တဲ့ပြောအောင်အာမင်အာမင်အာမင်ဒီနေ့တိုင်းမှာ mission key တွေလည်းဖြစ်ချီမှာဖြစ်သလိုဒီကြီးမားတဲ့အမှုတွေကျွန်တော်တို့အမှုတော်တွေကျွန်တော်တို့လုပ်နေတာဖြစ်တယ်အထူးသဖြင့်ဒီ food and fun fair ဟာပထမဦးဆုံးချိန်ကျွန်တော် HIC ရဲ့10နှစ်တပိုင်းမှာပထမဦးဆုံးချိန်ပြုလုပ်တာဖြစ်တယ်အစဦးနိုင်တယ်တော့လည်းအဆုံးမှာလုံးကြီးထွားမယ်ကြီးပွားမယ်အရာဖြစ်တယ်အာမင်ခုနကကျွန်တော်တို့စင်ကာပူနိုင်ငံမှာရှိတဲ့အသင်းတော်အများစွာတွေကိုကျွန်တော်တို့ဖိတ်ပြီးတော့မှပွင့်ပြင်းကြီးမှာအကြီးအကျယ်ကျွန်တော်တို့လုပ်မဲ့ချိန်ကမကြာခင်ရောက်လာမှာဖြစ်တယ်အာမင်ဒါကြောင့်နေတဲ့အချိန်မှာပါဝင်ထားပါကြီးတဲ့အချိန်မှာသင်ကအလိုလိုပါဝင်ပြီးသားဖြစ်နေမယ်အာမင်နောက်မှရှိတဲ့မိတ်ဆွေများလောက်နှုတ်ဆက်ပြီးတော့နေလေးမှာတွေ့ရအောင်ပြောရအောင်အာမင်ရရှိကောင်းကြီးပြပါစေ$2တန်ကူပွန်လေးတွေကိုမနေ့ကမှစတင်ရောင်းချမှာပြပြီးတော့ကျွန်တော်တို့တော့ရောင်းချတဲ့ပွဲတွေကိုစားတော့ဆရာတွေကိုကျွန်တော်တို့က$စီနဲ့ဝယ်လို့ရမယ်ဆိုတော့ကျွန်တော်တို့$နဲ့တောင်အများကြီးလေးပေးမှာမဟုတ်တဲ့အတွက်အမျိုးအမေအကုန်လုံးစုံစားလို့ရတယ်ဆိုတော့10ဘိုးလောက်9ဘိုးလောက်ဝယ်လိုက်ရင်ကောင်းကောင်းဆွဲလို့ရပါတယ်ဆိုတော့မနေ့ကမှအကြီးအကျယ်အာရှတွေကရောင်းချပေးဖို့ရတဲ့သူတို့ဆိုင်းပြနေပါတယ်ဆိုတော့မနေ့ကမှ cash ယူလာခဲ့ပါကျွန်တော်တို့ဒီအားဖြင့်ဒါရဲ့အထူးသဖြင့်ဒီအရာတွေအားလုံးကကျွန်တော်တို့ home sale တွေကိုကျွန်တော်တို့ funded လုပ်ထားတယ်ပြီးတဲ့အခါမှာလည်းဒီအရာဖြင့်အတင်းတော်ကိုကျွန်တော်တို့ပြန်လဲပြုစုခြင်းဖြစ်တယ်ငွေကြေးအတွက်မဟုတ်ဘဲနဲ့ကျွန်တော်တို့တောင်းတရင်းနှီးဖို့လို့ငါ home sale အချင်းချင်းကကိုနေ့ကိုဂျုံကန်ပြီးတော့တွားပြီးစူးစမ်းပြီးတွားနေတော့တခြား home sale တွေကလူတွေနဲ့လည်းမိတ်ဆွေတွေနဲ့ကျွန်တော်မသိရဘူးဒါကြောင့်ဒီတစ်ခေါက်က home sale ကနော် MRDC ဆံလွယ်ဒီ home sale ကို home sale ဆက်သွားမယ်ဒီ home sale ကို home sale ဆက်သွားမယ်ဒါ home sale ရှိခုနဲ့ဒီမှာမဲ့၄ခုကတနေရာလေးမှာရှိနေမှာဒါကြောင့်ဘုံကျအားလုံးကိုတည့်ရထင်းနဲ့လာခြင်းမိသေးလာလိုက်ပါဟာလေလုယာ alright ဒီနေ့ညနေနှုတ်ကပတ်တော်ကျွန်တော်တို့နှုတ်ကပတ်တော်လည်းပဲဒီရှေ့လာရဲ့တင်းဖြစ်တယ်လို့ရှေ့လာရဲ့တင်းကလည်းဒီညအတွက်နှုတ်ကပတ်တော်ဖြစ်တယ်ဟာလေလုယာသက်သာသောအကျိုးကိုရရှိဖို့အတွက်ဒါနဲ့ပို့ဆောင်လာဖြစ်တယ်လက်ခုပ်တီးတဲ့နှုတ်ကပတ်တော်တမန်ကျပေးရအောင်နော်ဒါဆိုရင်အတင်းတော်မှာဆောင်းပုတ်လေးတွေဆောင်းပုတ်လေးတွေကြားခင်ပေးတယ်ဆောင်းပုတ်နဲ့သွားတဲ့အခါမှာကျွန်တော်တို့ Christian ပို့ဆောင်တဲ့သူတွေရောတရားဟောတဲ့သူတွေရောဒီနှုတ်ကပတ်တော်ကျွန်တော်တဘာပတိတွေရဲ့နှုတ်ကပတ်တော်ရွေးချယ်ခြင်းတော်၎င်းအစစရာကျွန်တော်တို့ကဆောင်းပုတ်နဲ့ကျွန်တော်တို့သွားနေတယ်ဆိုတော့အရင်လားရဲ့ဆောင်းပုတ်ကိုမှတ်မိကြရင်လက်ထောင်ပါအရင်လားရဲ့ဆောင်းပုတ် A နဲ့စတယ် E နဲ့ဆုံးတယ် arise and shine amen နောက်မှရှိတဲ့ high five လေးလုပ်ရပါအောင် arise and shine amen ဒီမှာချလာတဲ့အခါမှာဘုရားခင်ကတင့်ပေါ်မှာသူ့ရဲ့အလင်းပေါ်ထုံးတဲ့အတွက်လူတွေကတင့်ကိုမြင်လာမယ်လူတွေကတင့်ကိုသတိထားမိလာတော့မယ်လူတွေကတင့်အားဖြင့်ကောင်းကြီးရလာတော့မယ် amenဆိုတော့မေလအတွက်ဘယ်တော့မှစိတ်လှုပ်ရှားနေဘူးနော်အာမင်မေလမှာဘုရားခင်ကကျွန်တော်တို့ကိုကြီးမားတဲ့ຢာတွေပေးဖို့အတွက်ဘုရားခင်ကအစဉ်သင့်ဖြစ်နေပြီတင့်အတွက်တောင်းနေရွေ့သွားမှာဖြစ်တယ်တင့်အတွက်ဘုရားခင်ကနောက်ထပ်နေရာတစ်တွေကိုချက်ပေးမှာဖြစ်တယ်တင့်အတွက်ဘုရားခင်ကတင်ယုံကြည်နိုင်တယ်ဆိုရင်ယုံကြည်နိုင်တဲ့အတိုင်းအတာနဲ့ဘုရားခင်ပေးမှာဖြစ်တယ်တင်ခိုင်မြဲဖို့လိုအပ်တယ်အာမင်ဒါကြောင့်ရှေးသားရဲ့ဒီဘုဖို့ဒီညရဲ့နှုတ်ပတ်တော်ရဲ့ခေါင်းစဉ်ကိုပြပေးပါညီမတို့ဖတ်မယ်1 2 3ယုံကြည်ခြင်း၌တည်ကြည်မြဲမြံတော်နောက်တစ်ခေါက်ကျလေး1 2 3ယုံကြည်ခြင်း၌တည်ကြည်မြဲမြံတော်ဒီလိုဖတ်အောင်1 2 3 go be strengthened in faith amen ကျွန်တော်တို့ကတခါလေးမှာငွေကြီးတောင်းတင်းတဲ့အခါငွေအားနဲ့လုံနိုင်မယ်လို့ထင်တဲ့ချိန်ရှိတယ်ကျွန်တော်တို့ကကိုယ်ခန္ဓာကြံ့ခိုင်တဲ့အတွက်မနိုင်နဲ့တည်နိုင်မယ်လို့ထင်တဲ့ချိန်ရှိတယ်ကျွန်တော်တို့ကအပြောကောင်းတဲ့အတွက်စီးပွားရေးတွေကိုစကားနဲ့ပြောပြီးတော့ negotiate လုပ်ပြီးတော့ deal လုပ်ပြီးတော့အောင်မြင်မယ်ဆိုပြီးတော့ကျွန်တော်တို့ရဲ့အပြောဘိတ်တွေကိုလည်းကျွန်တော်တို့ကအားကိုးတက်ရင်အားကိုးတက်လိမ့်မယ်။ဒါပေမဲ့ဒီနေ့နဲ့ဒီလတစ်လလုံးနဲ့အသက်တာမှာကျွန်တော်တို့လောရမယ့်အရာတစ်ခုကတော့သင်ဒီယုံကြည်ခြင်းနဲ့ဉာဏ်ဉာဏ်တည်ကြည်တော့ဖြစ်ဖို့ရည်ကြီးတယ်။အာမင်။တစ်ချိန်မှာလူသားကြွလာတဲ့အခါမှာမြေကြီးပေါ်မှာယုံကြည်ခြင်းကိုရှာ၍တွေ့ပြီတော့။အာမင်။တို့ယုံကြည်ခြင်းက
ဂျော်ဒန်မြစ်ကိုကူးဖို့ရန်အတွက်ယောရှုနဲ့အဖွဲ့တွေကိုပြောတဲ့အခါမှာဒီပရောဟိတ်တွေကရှေ့ကသွားပြီးတော့မှဂျော်ဒန်မြစ်အလယ်မှာသူတို့ကမြဲမြံစွာပတ်သက်ရရတယ်2018ခုနှစ်ရဲ့မေလမှာတလားလုံးယုံကြည်ခြင်းနဲ့တင်မြဲမြံတည်ကြည်စွာမတ်တရခြင်းအဖြစ်တိမိသားစုတွေကစင်ရဲခြင်းကနေချမ်းသာခြင်းလွတ်မြောက်ခြင်းကနေလွတ်မြောက်ခြင်းဝမ်းနည်းခြင်းကနေပျော်ရွှင်ခြင်းကြုံဘဝကနေဘုရားသားကြီးဖြစ်ခြင်းအာမင်တစ်ဖက်ကကိုကူးခွင့်ရမှာဖြစ်တယ်ဒါကြောင့်တင့်ကိုဘုရားခင်ကရှေးဦးစွာသောမေတ္တာနဲ့တင့်ကိုရွေးကောက်ထားတာသင်ဟာတင့်မိသားစုထဲမှာပထမဦးဆုံးယုံကြည်သူဖြစ်လာခဲ့တဲ့သူဖြစ်နိုင်ရင်ပြည့်ရင်တော့မှဖြစ်နိုင်လိမ့်မယ်ဒါပေမဲ့တင့်အတွက်တည်းကောင်းရှိတယ်တင်တာယုံကြည်ခြင်းနဲ့တည်ကြည်ဉာဏ်ဉာဏ်စွာရက်ကြည်နေပါတင်တဲ့တစ်မျိုးလုံးကဟိုဘက်ကရောက်မှာဖြစ်ပါဟာလေလုယာယေရှုတော်ရဲ့ကြီးညာတဲ့မေလာထဲမှာသင်ယုံကြည်ခြင်းဉာဏ်ဉာဏ်ကိုဖျက်ရှင်ကောင်းကြီးပေးပါစေဘုရားတရားမဟုတ်သေးတော့မှလောကအောင်မြင်တဲ့သူတွေကသူတို့ယုံကြည်တဲ့ຢာကိုတည်ကြည်ဉာဏ်ဉာဏ်ကြတယ်ဒီနေ့ဒါယုံလိုက်ဟိုနေ့ဟွာယုံလိုက်ဒီနေ့ဒီဟာလုပ်ချင်လိုက်ဟိုနေ့ဟွာလုပ်ချင်လိုက်ဆိုရင်ဘယ်တော့မှမအောင်မြင်ဘူးဒါဆိုရင်ဘုရားတဲ့အမှဆိုရင်ဘယ်လိုကျွန်တော်တို့တက်ရှင်လဲတာ၍တည်ကြည်ဖို့လိုအပ်တယ်တင်တာဘုရားနဲ့လက်တွဲပြီးတော့မှညီရခဏတော့သိစင်မပြေဘူးကောင်းကတ်တယ်လို့ပိုင်းတာတယ်လို့ဖြစ်တယ်ဒါပေမဲ့တန်ချက်တော်အပြင်အနာပြောလို့ရှိတယ်အာမင်ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ကဘာပြောသလဲဆိုတာကိုကျွန်တော်တို့ယုံကြည်ခြင်းနဲ့တည်ကြည်ဉာဏ်နဲ့ဆိုတာစုပ်ကိုင်ထားတယ်ဆိုရင်အဲ့ဒီနှုတ်ကပတ်တော်ကသူ့ရဲ့အလုပ်ကိုမလုပ်ပဲပြန်မလာဘူးလို့ဘုရားကပြောထားတယ်အာမင်သူပြောရင်ပြောတဲ့တိုင်းချစ်တယ်အာမင်ကျွန်တော်ကြာခဏပြောမှုတဲ့ဥပမာလေးကိုမှတ်မိကြမလို့လည်းယုံကြည်တယ်ဘုရားလုံးလုံးမရတဲ့ဟာခုရှိတယ်ကျွန်တော်တို့အရင်ကျွမ်းတယ်သို့တော့ဘုရားမလုပ်တတ်တဲ့ဟာခုရှိတယ်ဒါမှလည်းဘုရားကမှုတံမပြောတတ်ဘူးဘုရားကလိမ်မပြောတတ်ဘူးသူကဘာပြောလဲဆိုတော့ငါလိမ်ပြောရအောင်လူမဟုတ်ဘူးနော်တဲ့ဘုရားခင်ကျွန်တော်တို့လူတွေကတော့မြန်မာလူဆိုရင်လည်းမူတာမပါလင်္ကာမချောအင်္ဂလိပ်လူဆိုရင်လည်း oh white lie လင်္ကာတော့မှအဖြူရောင်လေးနဲ့လိမ်ချင်တာကျွန်တော်တို့ကဒါပေမဲ့ဘုရားခင်ကလိမ်လို့မရဘူးဘာဖြစ်လို့လဲသူကဒီဖုန်းက Apple phone ဖြစ်တယ်ဒါပေမဲ့သူက Android လို့လိမ်ချင်တယ်သူပြောနေတဲ့အချိန်မှာ Apple ကြီးက Android ဖြစ်သွားမှာဘာလို့လဲဘာမှမရှိတဲ့အချိန်မှာအလင်းဖြစ်စေဆိုဖြစ်သွားတာအာမင်ဘာမှမရှိတဲ့နေရာနေခေါ်ထုတ်လိုက်တယ်တင်နေတဲ့လားဆိုထွက်ခဲလို့ဆိုတဲ့ကမှာကျွန်တော်တင်နေတာပြထွက်လာလို့မရဘူးလို့ပြောလို့မရဘူးထွက်လာရတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်ဟာသူပြောရင်ပြောတယ်ဖြစ်တယ်အာမင်သူကလွတ်မြောက်တယ်ဆိုတင်လွတ်မြောက်တယ်သူကကြားမာတယ်ဆိုတင်ကြားမာတယ်သူကတင်ဒီလောကမှာတဲ့ဒုက္ခဆင်းရဲကြုံတွေ့လိမ့်မယ်ဒါပေမဲ့ငါမူကားလောကကိုအောင်တယ်ဆိုတာမင်းတို့သတိရပါလို့ပြောတယ်အာမင်လောကကိုအောင်တဲ့သခင်ယေရှုကိုရတဲ့တင်ကလောကကိုအောင်ထားပြီးသားဖြစ်တယ်အာမင်စာမေးပွဲကိုမဖြစ်ခင်အောင်ပြီးသားဘယ်တော့ပြောကြကောင်းလဲစာရတဲ့မောင်ကျောင်းသားမေကျောင်းသူတွေကျွန်တော်တို့စာရေးအရင်ရတဲ့ခါမှာစာမအရင်ဖြေချင်တော့တာစာမဖြေအောင်မယ်ဆိုတာတည်ပြီးသားဂုဏ်ထုပါမပါပဲကျွန်တော်တို့ကစဉ်းစားတော့တာအဲ့လိုပဲဘုရားရဲ့သူလျှောက်လန်းတဲ့ခါမှာတသနာတော့ယေရှုကိုလက်ခံလို့ခရစ်ယာန်ဖြစ်လို့တသနာပြီးသွားတယ်တော့ပြီးတယ်ဒါပြီးတယ်တသနာပြီးတယ်အဲ့လိုတော့မဆိုလို့ဘူးသို့တော့အဲ့ဒီတသနာကိုအောင်ပြီးသားဖြစ်တယ်ဆိုတာတင်လာသိပြီးသားဖြစ်တယ်အာမင်2018ခုနှစ်ရဲ့မေလမှာဘာပြဿနာတွေကျွန်တော်ကြုံရပါတော့ကျွန်တော်မသိဘူးလို့တော့လေကျွန်တော်သိတာတစ်ခုတော့ရှိတယ်ပြဿနာအားလုံးရဲ့တက်မှာသခင်ယေရှုကအောင်မြင်ပြီးသားဖြစ်တယ်သူ့ကိုယုံကြည်ခြင်းနဲ့တည်ကြည်ဉာဏ်ဉာဏ်စွာနေပါအာမင်ပြဿနာလာလဲတင်ကတုံများမလို့အာမင်တင်မှုစရာမလိုဘူးအာမင်ကျွန်တော်တော့ကြလို့လာတော့မသိဘူးလေရင်စီးရင်ကျွန်တော်နည်းနည်းကြီးရတာပဲကြိုက်တယ်ဘာလို့ဆိုတော့နည်းနည်းတိမ်ထူရင်တော့လေရင်အသေးတွေကလူးနေတာအကြီးတွေကြတော့ဘာမှမဖြစ်ဘူးအေးဆေးပဲနော်လမ်းလျှောက်ရင်ကျွန်တော်တို့မွန်ခိုင်တို့နဲ့တိုင်ပြီးမွန်ခိုင်ကလွတ်သွားတာကျွန်တော်တို့ဘာမှမဖြစ်ဘူးကြီးတာကိုပုံခန္ဓာကနှစ်ထပ်လေးတွေပါစီးတဲ့ခါမှာတော်ရုံတိမ်ထူလဲမမှုဘူးဗျဒီနေ့ယုံကြည်ခြင်းမှာကြီးထွားပါတော်ရုံတိမ်ထူကိုဒီမှုဆောင်မလို့တော့လာရင်လည်းတင်လောက်ကမလို့ဘူးဟာလေလို့တို့ကဲတို့ယုံကြည်တော်သူများပြောပြကောင်းကြည့်ပေးပါစေနောက်မှရှိလိုက်တော့အောင်ယုံကြည်တော်သူဖြစ်ပြီလားလို့ပြောရအောင်အာမင်ဒီကယုံကြည်ခြင်းကိုတည်ကြည်စွာမြဲမြံစွာယက်တည်နိုင်ဖို့ရတဲ့နှုတ်ကပတ်တော်ရောက်လာပြီဖြစ်တဲ့အတွက်တို့နှုတ်ကပတ်တော်ကအသင်ကိုဖြစ်စေနိုင်တော့ဒီလိုရောက်လာဖြစ်တဲ့အတွက်ဒီလတစ်လလုံးဒီ HIC ကျွန်တော်တို့တည်ကြည်ရမယ့်လားဖြစ်သည်အာမင်မြဲမြံရမယ့်လားဖြစ်သည်အာမင်တိုးပွားရမယ့်လားဖြစ်သည်အာမင်ဒါကြောင့်ကျွန်တော်တို့တမန်တော်ဥဒ္ဒခန်းကြီး16အငယ်9ကိုအတူတူကဖတ်ကြပါစို့ထို့သောအသင်းတော်တို့သည်ယုံကြည်ခြင်း၌တည်ကြည်မြဲမြံသည်ဖြစ်၍အရေးအတွက်အားဖြင့်တနေ့တက်တနေ့တိုးပွားအပြတ်ကြပြီကျွန်တော်တနည်းလိုမှာမိတ်ဆွေတွေမနေအောင်လာလဲဟေးအိုး15ရောက်19ရောက်ရောက်30လာတယ်တပတ်ကိုတစ်ခါကျွန်တော်စီးရင်တွေမှတ်ကြတယ်အော်ကျွန်တော်တို့သတင်းတွေပို့ကြတယ်ကျေးဇူးတော်တွေချီးမွမ်းကြတယ်မိတ်ဆွေတွေကိုကော်ဖီတွေတိုက်တယ်မုန့်တွေနဲ့ကျွန်တော်တို့အဲခံတယ်တူတူကဆူတောင်းကြတယ်မိတ်ဆက်ကြတယ်အပတ်စစ်နဲ့ရခင်ကပို့ဆောင်တယ်တို့ရအတွက်လက်ကိုဒီပြောင်းချီးမွမ်းရအောင်လေဒီဘုရားတော်ကကျွန်တော်ယုံကြည်သူတွေကနောက်တနည်းလိုစီစောင့်စရာမလိုနေ့တိုင်းတိုးပွားတယ်အာမင်
ယုံကြည်သူများသင်ယုံကြည်နိုင်တယ်ဆိုရင်လာကုန်တဲ့ခါကျမှလာစာရမှဝင်မရမှာမဟုတ်ပဲနေ့တိုင်းမာနမုန်းနဲ့ကျွေးနေတဲ့ဘုရားကျွန်တော်ဘုရားဖြစ်တယ်။တပါဝါလုံးကောင်းကြီးဒီပေါ်မှာတက်အောင်မှာဖြစ်တယ်။နေ့တိုင်းဝင်မရနိုင်တဲ့သူဖြစ်တယ်။ဟာလေလုယာ။ပြောနေတဲ့ချိန်မှာတချို့ကမယုံနိုင်ဘူး။အာမင်တော်မထူးချင်တော့မဖြစ်နိုင်တော့ပါဘူး။သင်ယုံကြည်နိုင်တယ်ဆိုရင်ဖြစ်နိုင်တယ်အာမင်။အဲ့တော့ယုံကြည်ခြင်းနဲ့စိတ်ပေါ်ကြည့်ပါမေရထဲမှာတပါဝါလုံးကြီးနဲ့ငွေကိုပဲကျွန်တော်တက်မှဖို့တင်ပေးတာမဟုတ်ငွေကိုတက်မဲ့ခြင်းအပြည့်ရဲ့ရင်းမြစ်ဖြစ်တယ်ငွေမတက်မဲ့နဲ့ငွေကိုနိုင်နေမယ်အာမင်တင်းငွေကတင်းကိုမမောင်းနေဘူးတင်းကတင်းငွေတွေကိုမောင်းနေမယ်အာမင်တင်းကငွေတွက်လို့မလုပ်ပဲငွေတွေကတင်းငွေတွေကတင်းတွက်လို့လုပ်မယ်ဗာထဲမှာထားရတယ်တင်းအိတ်ရဲ့ချိန်မှာလည်းအတိုးတွေကတက်နေတယ်အဲ့ဒါတင်းတွက်လို့လုပ်ခြင်းဖြစ်တယ်အာမင်တို့ကဲ့သို့အစုဆောင်ငွေပြောင်းများစွာရှိဖို့ဘုရားရှင်ကောင်းကြီးပေးပါစေအာမင်သုံးဆွဲတတ်တော်သူများမျိုးဘုရားရှင်ကောင်းကြီးပေးပါစေဆက်ပြိုးတတ်တော်သူမျိုးဘုရားရှင်ကောင်းကြီးပေးပါစေမေလာထဲမှာတဘာဝလွန်နေနဲ့နေ့တိုင်းတိုးပွားမယ်။တင်းရဲ့ home sale နေ့တိုင်းတိုးပွားမယ်။တင်းရဲ့ care group မှာနေ့တိုင်းတိုးပွားမယ်။အတင်းတော်မှာ season 3ခုရှိတယ် main service 3ခုစလုံးတိုးပွားမယ်အာမင်။ဂျူဘလက်တိုးပွားမယ်အာမင်။ဒါကြောင့်ကျွန်တော်တို့ခုံတွေကိုရှေ့မှာခါလေးစီထားလိုက်ပြီ။လူလာမှမစီတော့ဘူး။ဘာသာကင်းစီထားတာဘာလို့လဲ။ဒီလာကတိုးပွားမယ်လားဖြစ်လို့ဖြစ်တယ်။စင်းတွေကိုကျွန်တော်တို့ရွှေ့ထားတယ်ဘာလို့လဲ။လူတွေကစင်းလုံးတိုးထီတော့ order ခေါ်လာတဲ့ခါမှာနေရာမလောက်တဲ့အတွက်ကျွန်တော်နေရာပြင်ဆင်ထားတာဖြစ်တယ်အာမင်။လူလာမှနေရာမပြင်ဘူးနေရာပြင်ပြီးဆိုလူလာပြီဟာလေလုယာမုံလာတဲ့ငါးကောင်နဲ့ယေရှုကလူယောက်ျားကြီးပဲမြို့သား9000ကျော်ရှိတဲ့လူစုကိုကြွေးမဲ့ချိန်မှာမုံမလာသေးဘူးမုံကမပွားသေးဘူးမုံမမွေသေးဘူး90စု100စုလျောင်းစီလို့ရင်ပြောတယ်တင်ကအရင်ပြင်ဆင်ထားအာမင်ဆယ်ဖို့ထဲဖို့ရအတွက်ယာလာမှမထက်ဖို့ပြင်ဆင်မယ်မရခင်တည်းကယုံကြည်ခြင်းနဲ့ဆယ်ဖို့ထဲဖို့စိတ်လို့ရှာမယ်အာမင်ဘုရားခင်နိယာမကတင်ပြင်ဆင်ထားတယ်ဆို तू ကလုံနိုင်တဲ့ဘုရားဖြစ်တယ်တင်ကအစင်တဲ့နှလုံးသားတွေရှိပါအာမင်သူအလုံးလုံးလာပြီဆိုရင်တော့စက္ကန့်တွင်းမှာသူကလုံးလုံးတဲ့ဘုရားဖြစ်တယ်အာမင်ဒါကြောင့်ဒီလဒီယုံကြည်ခြင်းနဲ့တည်ကြည်ဉာဏ်ရမယ်လားဖြစ်တယ်ဟာလေလုယာဒီမှာရှိတဲ့မိတ်ဆွေပြောပါယုံကြည်ခြင်းနဲ့တည်ကြည်ဉာဏ်တော့ဒီမှာစကားထဲမှာနော်လော့ဆိုတာကတော်တော်ပါဝါဖူးဖြစ်သွားပြီဒါကြောင့်နှုတ်ဘတ်တော်ကယုံကြည်ခြင်းမှာဉာဏ်နဲ့ရင်ကောင်းတယ်နော်အမလို့ဉာဏ်နဲ့ကောင်းမယ်ထင်တယ်ကြိုးစားကြမပြောဘူးယုံကြည်ခြင်း၌တည်ကြည်ဉာဏ်တော့အာမင်တင်ကလာစာကောင်းပြီလို့ confidence ရှိနေတယ်ဆိုရင်ဒီကဲလို့ညာလာစာမကောင်းဘူးဆိုလို့လုပ်မယ်လာဆိုင်တဲ့ယုံကြည်ခြင်းနဲ့တည်ကြည်ဉာဏ်နဲ့မယ်ကဖရားငါ့ကိုဒီလမ်းကျွေးတယ်အသက်မွေးတော့စာဖို့ကျွန်တော်နေ့စဉ်ပေးသနာတော်မူပါ The Lord's Prayer ကျွန်တော်ဒီလမ်းကျွေးတယ်ပထနာတော်ကျွန်တော်ရွှေ့ဆိုတယ်အဲ့ကျမှပါလာအလုတ်ကောင်းကောင်းပေးပြီးလာစာရပြီးအသက်မွေးတော့ဆောက်ပေးပါလို့ဆုတောင်းခိုင်းမှုဖျက်တင့်ကိုကျွေးနေတာဘုရားဖြစ်တယ်ကျွန်တော်တို့တတ်နိုင်ခြင်းမဟုတ်ဘဲနဲ့ယုံကြည်ခြင်းမှာဉာဏ်ဉာဏ်ပါတင်တိုးပွားဖို့ကဘုရားခင်ကစိတ်ဝင်စားရရှိပါတယ်အာမင်ယုံကြည်ခြင်းမှာတည်ကြည်ဉာဏ်ဉာဏ်ပါတိုးပွားခြင်းကလိုက်လို့လိုက်လာမယ်ဒါကြောင့်ဒီနေ့နောက်မှမပြောတော့ဒီနေ့တင်းပါနှစ်ချက် link ဖြစ်နေတယ်ယုံကြည်ခြင်းမှာဘာလို့ဉာဏ်ဉာဏ်ခိုင်းလဲတိုးပွားခြင်းကဉာဏ်ဉာဏ်တဲ့ဒူစီပဲလာတယ်တိုးပွားခြင်းကခိုင်မာပြီးတည်ကြည်တဲ့ဒူစီပဲလာတယ်တုတ်တန်ကြတဲ့မှာပြောလဲဆိုတော့ပညာမဲ့တော်မှာတဲ့တည်တည်ကြည်ကြည်တဲ့စကားမပြောနဲ့ပညာရှိတယ်လို့ထင်ရတယ်တဲ့ဒါကြောင့်စကားအများကြီးမပြောနဲ့ငြိမ့်ငြိမ့်လေးလူထင်ကြီးတယ်အနည်းဆုံးတော့ဘာလို့လဲတည်ကြည်တဲ့လူကိုလူတွေပို့စကားနဲ့တော့တည်ကြည်တယ်လို့ဖြစ်တော့လူတွေယုံတာပေါ့အဲ့ဒါဆိုင်စကားနဲ့ကများဖို့တော့တကယ်တည်ကြည်ကြည့်ပါလူတွေကတင့်ကိုယုံတာတော့မှာလူတွေကတင့်ကိုအလုပ်ကောင်းကောင်းတွေရာထူးကြီးကြီးတွေကိုပေးချင်တာတော့မှာအာမင်လူတွေကတင့်ကံပဏီနဲ့သူလက်တွဲပြီးတော့အလုပ်လုပ်ချင်တာတော့မှာတင်လာတာကတော့သူများအိမ်မှာအကူလာဖို့လာတယ်ဒါပေမဲ့တင်တည်ကြည်လာတဲ့ခါမှာတော့အားလုံးကိုတင့်ကိုပေးတော့မှာဖြစ်တယ်ဟာလေလုယာယောသန်ဟာသူများရဲ့အိမ်မှာကြုံဒါပေမဲ့သူတည်ကြည်တဲ့ခါမှာနန်းတော်ထိရောက်သွားတယ်မဟုတ်လားဒါကြောင့်2018ရဲ့မေလမှာတင်တဲ့ကျွန်တော်ဝိညာဉ်တော်ဖျားရဲ့မဆာခြင်းအဖြစ်ယုံကြည်ခြင်းမှာတည်ကြည်ဉာဏ်ဉာဏ်ကြပါစို့အာမင်လက်ကိုဒီတော့ကတော့ရရအားလုံးရဲ့ဒီနေ့ညကိုလည်းပြောဆက်ပြတော့မှာဒီကတင်းကကျွန်တော်အတွက်ဖြစ်တယ်လို့ပြောပြပါဒီကတင်းကကျွန်တော်အတွက်ဖြစ်တယ်အာမင်Oh, are you blessed? Praise the Lord. အားရပါရရဖတ်မယ်တမန်တော်16မှာထိုတို့အသင်းတော်တို့သည်ယုံကြည်ခြင်း၌တည်ကြည်ဉာဏ်ဉာဏ်တည်ကြည်ပေအရေးအတွက်အားဖြင့်ရဖတ်မယ်စမယ်ထိုတို့အသင်းတော်တို့သည်ယုံကြည်ခြင်း၌တည်ကြည်ဉာဏ်ဉာဏ်တည်ကြည်ပေအရေးအတွက်အားဖြင့်အရေးအတွက်ကိုဝါနာတာ Amen, amen, amen. Hallelujah. ဒီနေ့တင်းရဲ့ numbers တွေနံပါတ်တက်လို့ရတဲ့အားလုံးတိုးပွားခြင်းလားအာမင်တင်းရဲ့ငွေကြေးနံပါတ်တက်လို့ရတယ်တင်းရဲ့ပိုင်ဆိုင်မှုနံပါတ်တက်လို့ရနံပါတ်တက်လို့ရတဲ့အားလုံးတိုးပွားဖို့ရှိတယ်နော်အာမင်ဘယ်ချိန်မှလဲယုံကြည်ခြင်းမှာတည်ကြည်နေတယ်ကောင်ဟာလေလုယာမဿဲ21ငယ်20နှစ်ဖတ်ရအောင်
mà tên là sẽ tệ người này sẽ dùng chi chiến bà liệt và thằng nào cứ về su tao cái nào đồ thì nó gì ra trả lên nhiều mấy món su tao này cha tao nào tao này luôn cho nó solo đồ đi tao này bố thí rồi cho nó solo chỉ mua đam mê su tao này khám rồi make sure dùng chi chiến bà liệt su tao amen chỉ mình nhớ luôn amen nghe mình nghe xem thì là tao này số ông đó dùng chi chiến bà nhà nào không amen đấy chứ chúng dùng chi chiến bà liệt và thằng nào cứ về su tao cái nào đồ thì nó gì ra trả lên amen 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 cái mà xin được chúng ta biết mà rồi su tao giờ thì qua biết được rồi bảo amen bạn ấy đóng lên dùng chi chiến bà liệt bạn ấy đóng lên các con bạn ấy đóng lên amen hallelujahဒီနေ့ကစပြီးတော့မှတင်နည်းနည်းသားတောင်းခဲ့တာမရခဲ့တာဆိုပြန်ဆက်စစ်မယုံမဲနဲ့တောင်းတာဖြစ်ရင်ဖြစ်မှာဟာတာတစ်ခုရှိတယ်လို့မျိုးတောင်းလေးရွေးစီမယ်လို့ပြောတယ်အဲ့တော့သူ့နောက်မှာရှိတဲ့တောင်းမိုးကိုသူကကြည့်ပြီးတော့မှဒီတောင်းရွေးစီဆိုပြီးတော့သူတောင်းပြီးတော့မှအိတ်လိုက်တယ်မနေ့ကျတော့တောင်းထိုက်တဲ့ခဏတူလေးပေါက်ပြီးတော့ကြည့်လိုက်တော့တောင်းကြီးကဟီးနေရရှိနေတော့ပဲထင်သားပဲတဲ့မနေ့ကသူဆောင်သူတောင်းလိုက်တဲ့သူကမရွေးဘူးဆိုတာထင်ပြီးသားသူကအဲ့ဒါနဲ့တောင်းတာလည်းရမလဲနေ့စဉ်ခေါ်မှာကျတော့တစ်ခါကျွန်တော်ဖတ်ဘူးလေဒီတဲ့တမီ3နှစ်တမီလေးကအဲ့လိုပဲတောင်ကုန်းကိုကြည့်တော့မှသူ့မေကိုပြောပြီးတော့မှဒီတောင်ကုန်းကိုနေရာရွှေ့ဆိုယုံကြည်ခြင်းနဲ့ဝင်ခံပြလိုက်တာလေသူ့မေကလည်းဒီကလေးမလေးမနေ့ကတောင်ကလည်းမရွှေ့ဘူးလို့ပြဿနာပဲပေါ့အဲ့ဒါနဲ့တကားလေးပိတ်ပြီးတော့အိတ်ပြီးတော့မှနောက်နေ့မနေ့ကျတော့ထားတဲ့ခါကျတော့တောင်ကတော့မရွှေ့သွားဘူးဒါပေမဲ့ဘာဖြစ်လာလဲဆိုတော့ကားတွေရောက်လာတာဘာဖြစ်လာလဲဆိုတော့အစိုးရရဲ့အမေကအဲ့ဒီတောင်ဖြိုးမယ်ဆိုပြီးဘိုးတော်စာရောက်လာတယ်ဒါကြောင့်တခါလေးမှဗျကလေးသူငယ်ကဲလို့ယုံကြည်တတ်ဖို့သိရကြီးရနော်အာမင်ဒါကြောင့်2018ခုနှစ်ရဲ့မေလမှာတင်တောင်ရွေ့ဖို့တောင်းရင်တောင်းမရွေ့သွားရင်တော့မှဘိုးတော်စာဘုရားခင်စေလို့နိုင်တယ်အာမင်ဒီနေ့ဘုရားခင်လက်ကိုပြီးတော့ဒီပြောအာမင်ယုံကြည်ခြင်းပါပဲအာမင်လူကာခန်းကြီးတဲ့ငယ်39ဘုရားခင်တတ်နိုင်တော်မူသောအမှုမရှိဟုပြောဆိုတယ်ပဋိစ္စံယောဟန်ဝိဖာဖို့ရဲ့အတွက်သူ့အမေအမျိုးသားဖြစ်တယ်ဒါပေမဲ့ဘုရားခင်ကပြောတယ်ငါနဲ့သာဆိုရင်မဖြစ်နိုင်တာဘာမှမရှိဘူးအာမင်အာမင်ကျွန်တော်က for nothing is impossible ဆိုရင်က with God လို့ပြောပြပါ amen for nothing is impossible with God နောက်တော့ပြောမယ်တယ်မယ်သင်က with God over with God all things are possible amen ဘုရားခင်နဲ့ရာခတိဖြစ်နိုင်တယ်ဆိုတာသင်ကမဝင့်မရဲပြောနေတာယုံကြည်ခြင်းမှာတည်ကြည်ဉာဏ်နဲ့လာတဲ့အခါမှာဘာမှမရှိတော့နေပြီ with God all things are possible amen နားလည်ဖို့လက်လျှောက်နိုင်ဖို့ဦးညီတော်ဖျားမဆပါစေဒီကခန်းကြီးနဲ့ငယ်ရှိကနေကိုOh hallelujah ဒီညဗျာသိကောင်းရတယ်အာမင်ယုံကြည်တော်အားဖြင့်ဂျေဇုတော်ကြောင့်ကယ်တင်ခြင်းတို့ခဏရထားအောင်ဂျေဇုတော်က available လူတိုင်းအတွက်ဂျေဇုတော်က available ဂျေဇုတော်ဆိုတာဘာလဲကျွန်တော်တို့မရထိုက်ပဲနဲ့အခမဲ့ရရကျွန်တော်တို့လုံးစရာမလိုပဲကျွန်တော်တို့လုံးမယ်ဆိုရင်တော့မှလုံးယူလို့မရနိုင်တဲ့အရာတွေကိုတရားတော်ကလုပ်ပေးတဲ့အခါမှာဂျေဇုတင်တယ်လို့ကျွန်တော်ပြောတယ်စကားမဆက်တင်လူတယောက်ကိုဂျေဇုတင်တယ်လို့မပြောပဲတရက်ပုံခံခဲ့ပြီလားတင်သူ့ကိုမှကျေးဇူးတင်စရာမလိုတော့ဘူးလို့ထင်ရအောင်တင်ကဘယ်လောက်ထိတင်ကတင်ကိုဒီယုံကြည်စိတ်ချသွားမာနရှိနေပြီလေဒါကြောင့်ယုံကြည်သူခရိယန်များအမှန်တူတော်မှာကားပေါ်မှာယထာပေါ်မှာတင်ကိုတခုအတင်းငယ်ဆုံးတခုကိုကြီးမျက်နှာသာပေးရတူကိုတင်ဟာခရိယန်ဖြစ်လို့ခရိယန်မဟုတ်လို့မဟုတ်တော့ဘဲနဲ့ကျေးဇူးတင်တဲ့နှလုံးသားနဲ့ကျေးဇူးတင်ကြည့်ပါတင်ရဲ့လမ်းနဲ့ဆက်ပါဖြစ်တယ်အာမင်ဒါကြောင့်ယေရှုနာမနဲ့တိုက်တွန်းလို့ဆိုခြင်းနဲ့တင်လူတွေကိုကျေးဇူးမတင်တတ်တာကြာပြီဆိုရင်ပြန်ဆန်းစစ်ပါဘာလို့လဲဂျေဇုဆိုတာကကျွန်တော်တို့ကိုလူတယောက်ကတခုခုပြုလုပ်ပေးတဲ့အခါမှာကျွန်တော်တို့ပြောတာဖြစ်တယ်။ဒါကြောင့်ဒီလူတွေကိုဂျေဇုမတင်တတ်ခြင်းဟာဘုရားခင်ကိုဂျေဇုတင်ဖို့ရန်အတွက်မေ့လျော့ခြင်းရဲ့အစဖြစ်နေပြီ။ဒါကြောင့်ဂျေဇုတင်ထိုက်တော်သူကိုဂျေဇုတင်ရအောင်အာမင်။ဒီမှာရှိလို့ပြောအောင်ကျွန်တော်နားမှာထိုင်ပြီးလို့ဂျေဇုတင်တယ်ပြောပြပါဦး။အာမင်။တကယ်သူနဲ့သူကတခြားခင်တဲ့လူတယောက်ဒါမှမဟုတ်တခြားတက်မဲ့ထိုင်တဲ့စင်ပြေမဲ့ဒါမှမဟုတ်ရှင်သူကတခြားနေရာမှာထိုင်တဲ့လူလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီနေရာမှာအတူထိုင်တဲ့အတွက်တင်ဟာကျေးဇူးတင်တယ်လို့ပြောတာကအင်မတန်မှမြင်ရတယ်ဂျပန်ကိုရောက်သွားတော့ဆက်ဆံပြီးတော့ပြောတယ်သူရောက်သွားတဲ့အချိန်မှာသူကတလားလောက်နေတယ်နေတော့သူပြောတယ်ကျွန်တော်လည်းဂျပန်စကားတော့ပြောတယ်ဒါပေမဲ့အဲ့ကရှိတဲ့အတော်တွေကကျွန်တော်ပြောရတဲ့ဂျပန်အဲ့မှာတင်ပြီးတယ်ပေါ့နော်ကျေးဇူးတင်တယ်ဆိုတဲ့အကြောင်းတွေတင်ပြီးတယ်အဲ့မှာတခါကျတော့တက္ကစီဘောကနေဆင်းတဲ့ခါကျတော့သူကျေးဇူးတင်တယ်လို့ပြောတော့ဟိုကပြန်တင်ပြီးတယ်ဆင်းသွားတဲ့အခါမှာနောက်တစ်ခါကျေးဇူးထပ်တင်ခိုင်းတယ်ပြီးတော့လေခုနကကျေးဇူးတင်ပြီးပြီလေဆိုမဟုတ်သူကကျေးဇူးတင်ခွင့်ရတာကျေးဇူးတင်ပါလို့ထပ်ပြောအောင်ပါလေဂျပန်ကအရန်ရင်ကြီးတော့အဲ့လိုပဲလူမှုဆက်ဆံရေးမှာအရန်ရင်ကြီးချင်လို့လုပ်တာမျိုးတော့မဖြစ်ရဘူးဒါပေမဲ့ဂျေဇုတင်တဲ့နှလုံးသားကိုဘုရားခင်နဲ့တည်တယ်အာမင်ဒါကြောင့်ဒီနေ့အသင်းတော်မှာတင်းရဲ့လုပ်ငန်းမှာတင်းရဲ့ boss ကိုလည်းတစ်ခါတော့ဂျေဇုတင်ကြည့်ပါလားဒါစားတော့တိုးလာနိုင်မှာဖြစ်တယ်ဟာလေလုယာ
တဲ့တေကိုပွားစီနဲ့အတင်းတုံနေမယ်စားကျေးဇူးတင်တယ်လို့တစ်ခါတော့ပြောကြည့်လိုက်ပါလားအာမင်ဒီနေ့ဆက်ပြီးတော့မှလူတိုင်းကိုကျေးဇူးတင်ထိုက်တဲ့လူတွေကိုကျေးဇူးတင်တတ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရသည်ကယ်တင်ခြင်းဆိုတာဘာလဲကျွန်တော်တို့ကိုနှိမ့်မြုပ်နေတဲ့နေရာတွေလွတ်မြောက်စေတယ်အထူးသဖြင့်ကျွန်တော်ရဲ့စိတ်ကျွန်တော်ရဲ့နှုတ်ကျွန်တော်ရဲ့ကိုတိလက်ရောက်တဲ့လူတွေကိုအများနဲ့တင်ပါတယ်တခါမှမတွေ့ဘူးလေလူကြည့်ရတယ်လမ်းလျှောက်တော့ချိုးမျိုးဒီတော့ကြည့်မရဘူးစိတ်ထဲကနေပုံလိုက်ပြီးကျန်းစာမှာပြောလူတယောက်ကိုမောင်းလို့လူတက်ပြီးရဲ့ဒီမှာရှိပြောအောင်တရက်ဘယ်နှယောက်တက်လဲလို့ပြောရအောင်ဒါကကျန်းစကားနဲ့ပြောတာအပန်းစကားနဲ့ဆိုရင်ဘယ်နှယောက်မုန်းတယ်လဲဘယ်နှယောက်ကြည့်မရဘူးရထားပေါ်မှာတခါမှလည်းမတွေ့ဘူးဘိုးလူထိုင်တဲ့ပုံကြီးကကြည့်မရဘူးမုန်းပြီးတော့ရတစ်ခေါက်ဒါကြောင့်စိတ်ထဲကနေလည်းအပြစ်တွေလုပ်တယ်နှုတ်ကနေလည်းအပြစ်လုပ်တယ်ကိုယ်တိတဲ့အောက်ကတစ်ခါလေးပါလာသေးတယ်ဒီနေ့အဲ့လောက်ပြစ်များတဲ့တင်နဲ့ကျွန်တော်လွတ်เสียလမ်းမရှိတော့တဲ့နေရာကောင်းတဲ့နေရာကောင်းတာလုပ်ရင်ကောင်းတဲ့နေရာရောက်မှာဖြစ်တယ်အဲ့ဒါမှန်လေလေတင်နဲ့ကျွန်တော်ကြွားရမယ့်နေရာတေချာလေလေပဲသူများတော့မသိကျွန်တော်တေချာတယ်လိပ်စာတက်ပြီးသွားပြီကျွန်တော်လုံးဝမကောင်းနိုင်ဘူးလူကဘုရားကျောင်းထဲမှာစိတ်ကဟိုရောက်ပြီးရောက်အစာချောင်ဆူတောင်းလာတဲ့စိတ်က99ရောက်နေတယ်88 99 97ပုံရောက်နေတယ်ဆိုင်တွေအားလုံးရောက်နေပြီလူကတော့လာပြီးကိုဆောင်နေတယ်နှုတ်ကပတ်တော်ကိုစာငတ်နေတယ်အစာရှောင်နေတယ်ဒါပေမဲ့စိတ်ကဟိုရောက်နေတယ်စိတ်နဲ့လည်းပြင်ပါတယ်နှုတ်နဲ့လည်းပြင်ပါကြတယ်အဲ့ဒီလိုအပြစ်တွေထဲမှာရှိနေတဲ့တင်တဲ့ကျွန်တော်ကိုယေရှုကကျွန်တော်တို့ကိုယ်စားလက်ဝါးအားမှာပေးခံတယ်အာမင်စာတန်ကတော့သူ့ကိုတတ်ရင်အောင်ပြီးလို့ထင်တဲ့ချိန်မှာသူဒီတေချင်းကသူ့ကိုမနိုင်ပဲ3ရက်မြောက်တော့နေမှာယေရှုပြန်လဲရှင်ပြန်ထားမြောက်လာတယ်ဟာလေလုယာသူရှင်ပြန်ထားမြောက်လာတဲ့ခါမှာကျွန်တော်တို့အားလုံးရဲ့အပြစ်တွေအားလုံးသူစေးကြောပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒီအပြစ်လွတ်လပ်ရှိတယ်အာမင်ဒါကြောင့်လူမျိုးမျိုးဘာသာမျိုးနိုင်ငံသားမျိုးကျွန်တော်တို့အားလုံးအပြစ်လုပ်တတ်တယ်အပြစ်တင်တန်းကြောင်းကိုဘာသာပေါင်းစုံနဲ့မသိဘူးတင်ကြမလို့အားလုံးကျွမ်းတယ်ဒီမှာရှိပြောအောင်ကပတ်ဆိုရင်နော်ကပတ်နဲ့ကပတ်ဟောပါညာပေါ့နော်ဆိုတော့သူများတော့မသိကျွန်တော်တော့ကပတ်နဲ့တော့ဖြစ်မယ်လို့ဘေးမှာရှိပြောပါအဖြစ်မှာကပတ်နဲ့တော့အသာလေးပဲကျွန်တော်တို့အားလုံးကျွန်တော်ကရာဒီတင်ဘူးလေအဖြူကနေမတက်ဘူးအနက်ကိုကွက်ကိုစောက်ပဲနဲ့ဆွဲမှာပဲရမယ်အကွက်မျိုးသွားတယ်လို့ training မတက်နိုင်ဘူးအဲ့နောက်ဆုံးကျွန်တော် grade တင်တယ်ကနေလုတ်ထွက်လိုက်တယ်ဆိုတော့အပြစ်တင်တန်းကြောင့်မရှိဘူးအားလုံးကျွမ်းတယ်ဒီနေ့တင်တဲ့ကျွန်တော်လုတ်ခဲ့တဲ့ပြစ်အားလုံးကိုယေရှုကခံသွားတာဖြစ်တယ်အာမင်တို့ရအောင်ခံယူခြင်းဟာဘာသာတရားတွေကိုသွားချင်းဖို့ပဲနဲ့သူနဲ့ကျွန်တော်တို့ဆက်ဆံရေးယေရှုအားဖြင့်တရားနဲ့ကံတဲ့တည်မြဲခြင်းဖြစ်တယ်ဒါကိုစိတ်နှလုံးကယုံကြည်ပြီးနှုတ်ကဝင်ခံရင်ကယ်တင်ခြင်းလို့ရောက်တယ်အာမင်ဒါကြောင့်ဒီနေ့ညမှာသင်ဟာကြားရကြပြီဒီငါဘယ်လိုပုံစံနဲ့ယေရှုကိုယုံရမှာလဲသူတွေစဉ်းစားကြမလို့မိတ်ဆွေတင်းနှလုံးသားတွေကသူ့ကိုဘုရားဖြစ်လက်ခံပါတင်းကိုကယ်တင်တော်ရှင်ပြည့်ယုံကြည်ပါနှုတ်ကလေးဝင်ခံလိုက်ပါဒါဆိုရင် confirm hallelujah ဘုရားရှင်တည့်ရဲ့မိသားစုဝင်တွေအားလုံးကယ်တင်ခြင်းရရှိဖို့ဘုရားရှင်ကောင်းကြီးပေးပါစေအာမင်ဖတ်မယ်အငယ်ရှိယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းတို့ရောက်လာကိုယ်လိုရောက်ပြီဘုရားရှင်တနာတော်မူရာဖြစ်သည်အာမင်နံပါတ်9ကိုကုသိုလ်ကြောင့်ကယ်တင်တော်မူခြင်းတို့ရောက်ပြီမဟုတ်တို့ကြည့်အဘယ်သူများဟောသွားเสียရှိအာမင်ဒါကြောင့်2018ရဲ့မေလမှာကျွန်တော်တို့ယုံကြည်ခြင်းမှာတည်ကြည်မြဲမြံလို့ဆိုတာကတင်းရဲ့အကျင့်မှာတည်ကြည်ရဆိုရင်တင်းကျင့်တယ်တော့ပဲကောင်းစားမယ်မဟုတ်ဘဲနဲ့ကျေးဇူးတော်ထဲမှာယုံကြည်ခြင်းအဖြစ်မြဲမြံစွာယုံကြည်လာတဲ့အခါတစ်ချိန်မှာစဘာကြီးတက်သွားတဲ့ချိန်မှာတင်းရဲ့ဒီလောကရဲ့အသက်ကုန်ဆုံးသွားတဲ့တနေ့မှာကျွန်တော်တို့အားလုံးရဲ့ထာဝရကာလတမလွန်ကိုကူးဆက်တဲ့အခါမှာကူးပြောင်းတဲ့အခါမှာတမလွန်မှာအိတ်ဆက်ခြင်းကိုခရစ်တော်နဲ့အိတ်တော်ခြင်းနဲ့ကျွန်တော်တို့တစ်ဖက်ကကိုကူးသွားမယ်ဆိုရင်တင်းနဲ့ကျွန်တော်ရောက်ရတဲ့နေရာဒီကျေးဇူးတော်အဖြစ်ထာဝရတက်ကိုရရှိတာဖြစ်တယ်အာမင်ဒါကြောင့်ယုံကြည်ခြင်းနဲ့မြဲမြံစွာနဲ့ထာဝရတက်ကိုရရှိဖို့အားလုံးကိုဘုရားကောင်းချီးပေးပါစေကိုများမကကိုယုံကြည်ခြင်းကိုကျွန်တော်တို့ကဘယ်လိုတည်ကြည်ဖို့လုပ်ရမလဲဆိုတော့ယုံကြည်ခြင်းဆိုတာမရလာတယ်ကြားနာစရာဖြစ်လာတယ်ကြားတော့ယုံတယ်ဒါကြောင့်လူတယောက်ရဲ့အတင်းကိုလာပြီးပြောနေတဲ့အခါမှာတင်နာတော်မှာများရင်အဲ့ဒီကိုမြင်တာမမြင်ဘူးသေးဘူးကျွန်တော်တို့ကအလိုလိုကြည့်လို့မရတော့ဖြစ်သွားပြီဒါကြောင့်တင်ကြားတာကဒီမှာရေးကြည့်တယ်ယုံကြည်ခြင်းကိုကြီးထွားခြင်းနဲ့ဆိုရင်ဘုရားစကားများများကြားရမယ်နေရာတော့ပါဘုရားရဲ့နှုတ်ကပတ်တော်ကိုဘုရားကြောင့်တော့အောက်မရအောင်ဆိုရင်ကျမ်းစာကောက်ကိုဖတ်ပြီးကိုယ်တန်ကိုကြားအောင်ပြန်အောင်ပါငယ်ငယ်တုန်းကမြန်မာပြည်မှာကျွန်တော်စာဖတ်ရင်ကိုယ့်ဘက်လမ်းတွေကဖတ်တာဒီဘက်လမ်းတွေကနားထောင်ပြီးတော့အသာလေးစာရတယ်ကျွန်တော်ငယ်ငယ်တုန်းကစာမကြက်ဘူးအမအကြီးဆမလွန်ဆမခေါင်ကျွန်တော်3ယောက်ဆက်တဲ့တန်းစီဆိုတော့အမကြီးက4တန်းနဲ့မှာဥနာအောက်ဒီဥနာအောက်ဒီဆိုတော့မအော်တော့ကျွန်တော်ဥနာအောက်ကြောင့်အလွတ်ရပြီနော်ဆမခေါင်ကဒုတိကျွန်တော်ထက်မှာဆိုတော့သူထားအော်ပြန်တဲ့ခါကျတော့ဥနာအောက်တို့နော်ARD company ဘုံဘီဘာမှ company ကတိတ်ခိုးဒီကိုဟာဒါလည်းအားလုံးလွတ်ရတယ်ခုချိန်ထိအဲ့လိုလေကြားတာရမ်းများတော့
ဒါကြောင့်ယုံကြည်ခြင်းမှာတည်ကြည်မြဲမြံဖို့အတွက်များများကြားဖို့လိုတယ်အာမင်နာမရှိတဲ့လူပြုံးကြပြီးတော့မှနှုတ်ကပတ်တော်များများကြားရအောင်လို့ပြောရအောင်အာမင်2018မေလမှာနှုတ်ကပတ်တော်များများနားထောင်ပါအာမင်အဲ့ဒီညီအမင်းယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်၏ကြားနာခြင်းဒီလည်းဘုရားဤစကားတော်အဖြစ်ဖြစ်၏အာမင်ဒီကုန်းချုပ်ပြန်အတွက်ကြံချက်တစ်ခုကျွန်တော်ညီတော်ကလည်းဒါလေးကိုကြည့်ပြီးတော့ဒီကစတောင်းကြရအောင်အဲ့တော့တမန်တော်တို့ခန်းကြီးစကြောင်းအငယ်၄မှာငါကတော့ကျွန်တော်တို့ရဲ့တင်းပေါ့နော်အတင်းတော်ဘာဖြစ်လဲယုံကြည်ခြင်းနဲ့တည်ကြည်တဲ့အတွက်တနေ့ချက်တနေ့တိုးပွားများပြားတယ်အငယ်၄ကိုပြန်တက်ကြည့်အောင်သူတို့ဒီဆိုတဲ့ခါမှာပေါလုတို့တိလာတို့တမန်တော်တွေပေါ့မြို့တွေကိုရှောက်သွားကြတယ်တဲ့ရှောက်ပြီးသွားလာကြတာပေါ့နော်ဒေသစာတွေလဲလေယေရုရှလင်မြို့၌နေတဲ့တမန်တော်နဲ့တင်းဟုတ်တို့ဒီရဲ့စီရင်တော်ပြည့်ညတ်တို့ကိုအတင်းများကျင်းဆောင်ဖို့ရန်အတွက်အပ်ပေးကြတယ်ယုံကြည်ခြင်းမှာတည်ကြည်မြဲမြံတယ်ဆိုတာကအသင်းတော်ကပေးရတဲ့အရာကိုတည်ကြည်စွာလိုက်လုပ်ခြင်းအသင်းအုပ်တွေကချမှတ်တဲ့တာဝန်ကိုတရားတွေကိုလေးစားစွာလက်လျှောက်ခြင်းပေါလုနဲ့တိလာတို့သုံးဝင်တမန်တော်တွေထားခဲ့တဲ့စီကံတွေကိုလိုက်နာတဲ့ခါကျမှအခန်းငယ်9ဝင်လာတယ်အဲ့ဒီခါကျမှသူတို့ယုံကြည်ခြင်းနဲ့တည်ကြည်မြဲမြံပြီးတော့တင်းတော်တိုးပွားတယ်အာမင်ကျွန်တော်တို့ကတိုးပွားခြင်းကြတယ်ချမ်းသာခြင်းကြတယ်အောင်မြင်ခြင်းကြတယ်အသင်းတော်ကြီးထွားခြင်းတယ်ဒါပေမဲ့အသင်းတော်ကချမှတ်တဲ့စီကံဥပဒေစီကံလိုက်နာခြင်းတွေတမန်တော်တွေပေးတဲ့လိုက်နာဖို့အရာတွေကိုကြတော့ကျွန်တော်လိလူရှုခြင်းဒီကျလို့မဟုတ်ပဲတမန်တော်တွေပေးတဲ့နှုတ်ပတ်တော်တွေတုံတင်ခြင်းတွေကိုကျွန်တော်တို့ကလိုက်နာပြီးအာမင်ထို့ကဲ့သို့နှုတ်ပတ်တော်လိုက်နာတဲ့အခါမှာယုံကြည်ခြင်းနဲ့တည်ကြည်မြဲမြံတယ်တည်ကြည်မြဲမြံတဲ့အခါမှာအရေးအတွက်အားဖြင့်အင်္ဂလိပ်ထဲမှာပို့ရှင်းတယ် numbers ပြောကြည့်အောင် numbers ကျွန်တော်တို့စီးပွားရေးနယ်ပယ်မှာကျွန်တော်ကမ္ဘာတစ်ခုမှလုပ်လို့ဆိုရင်သူကပြောတယ်မင်းနံပါတ်ဘယ်လောက်ရှာနိုင်လဲအာငါဘယ်လောက်မီလီယံရှာလို့ရမယ်ကျွန်တော်တို့ပြောတဲ့နံပါတ်ကကိုကြီးဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီတခြားကဏ္ဍတွေမှာလည်းနံပါတ်တွေအများကြီးရှိတယ်ဒါကြောင့်ဒီနေ့နံပါတ်တက်လို့ရတယ်အားလုံးဟာတိုးပွားလို့ရတယ်ဆိုတော့သိစေချင်တယ်အာမင်ဘာဖြစ်လို့ကျမ်းစာထဲမှာနံပါတ်တွေကျွန်တော်တို့တွေ့ရလဲဆိုတော့တိုးပွားခြင်းကိုဘုရားပြန်နှစ်သက်တယ်အာမင်အခုခေတ်ကိုကျွန်တော်တို့လင်းမယ်တွေနော်လူကြီးတွေ့တဲ့ရတယ်တင်းတော်မှာဝယ်ပေးထားတဲ့အာရှာလေးကိုကြီးကြတယ်ကြီးတယ်ကျွန်တော်တို့ဒီမှာတကယ်ချင်းတဲ့စကားပြောမိပါဟာဒုက္ခပဲပြန်စားကြီးတယ်ကျွန်တော်တို့ gadget တွေမရှိဘူးအဲ့တော့ဒါနဲ့အမျိုးသားကြီးပဲ9တို့ကြီးတွေ့ကြတယ်အဲ့ဒီမှာလူ3000ပြောင်းလဲတယ်ကြီးတွေ့ကြတယ်မုံ9လုံးနဲ့9ကောင်ကြီးတွေ့တယ်ဒီနေ့အကြီးအတွက်မှလည်းအားလုံးတိုးပွားဖို့ပြခဲ့လို့တော့ဖြစ်တယ်တင်တာယုံကြည်ခြင်းနဲ့တည်ကြည်ရဲမြန်တယ်ဆိုရင်အာမင်နောက်ဆုံးပြန်လိုက်ဒီမော်တီအော်ရစာပထမစာခန်းကြီး၄အငယ်14ခန်းကြီးပေးထားရတယ်ပြောပြီးပါ yes လေးနဲ့14ဗျာဒိတ်တော်ကိုခံ၍တရုတ်များတို့သည်လက်တင်ခြင်းနဲ့စွာသင်တဲ့အပေးတော်စုကျေးဇူးကိုမပြုစုမဲ့နေတယ်အာမင်အသင်းတော်ကပေးတဲ့ဟာဒီနေ့မှာကျွန်တော်ကိုဒီတာဝန်ပေးတယ် one mission တာဝန်ပေးတယ်ကျွန်တော်ကတကယ်အဲ့ဒါဝါလံပေါ့ကျွန်တော်ဒီဟာလုပ်ခြင်းနဲ့ဒါမှမဟုတ်ကျွန်တော်ဒီဟာလေးကို6လမှာကျွန်တော်တယောက်ကိုလွှဲပေးလိုက်မယ်ဒါမှမဟုတ်ရှင်9လကျရင်ကျွန်တော်တယောက်ကိုခေါ်ပြီးတော့ဒီလိုလုပ်လိုက်မယ်ကျွန်တော်ကအုံးဆဲမှာတရားဟောမှာဒါပေမဲ့ဒီနေ့မုန်းမလာဘူးတယောက်ကိုလွှဲလိုက်မယ်ကျိတ်တူလိုမျိုးကျွန်တော်တို့ကရှောက်လို့မဟုတ်ပဲတင်းအုပ်များကချပေးထားတဲ့ຢာကိုပြုစုဖို့ဖြစ်တယ်အာမင်တင်းကထိုຢာကိုမဆွေးနွေးရဘူးလားဆွေးနွေးလို့ရပါတယ်နှစ်စားမှာကျွန်တော်တိုင်ပင်ကြတယ်ဒီဟာလေးကိုတော့တောင်းပေးရှင်တယ်ရမလားအားရပါတယ်ဆရာကြီးဒီဟာဆိုရင်တော့ဒီလိုဆိုရင်ဘုံမကောင်းလားဆရာကြီးဆွေးနွေးလို့ရပါတယ်ဒါပေမဲ့ဒီညမှာပြောရရမှာဆိုတော့တင်းအုပ်တွေပေးထားတဲ့သို့မဟုတ်ရင်ခရစ်တော်တင်းကိုပေးတဲ့တာဝန်ကိုတရားတာလန်တွေကိုအစွမ်းတတ်တည်တွေကိုလိလူမရှိဘူးဖြစ်တယ်အာမင်အင်းဒီကျမ်းစာမှာ do not neglect လို့ပြောတယ်ပြုစုတယ်ဆိုတဲ့အခါမှာ neglect လုပ်လို့မရဘူးကလေးတွေကိုမာမောင်မျိုးကချင်းကလေးကသူ့ကလေးကို neglect လုပ်ထားတယ်ဆိုရင်ပြုစုတယ်လို့ခေါ်လို့မရဘူးပြီးရစိတ်ကြိုက်မာတို့နော်သို့မဟုတ်ရှင်ချင်းတို့ရင်တို့သူ့ပေါ်မှာလာပြီးတော့နားမာတို့သို့မဟုတ်ရှင်သူနှုတ်ဆာမလားပိုက်ဆာသလားမီးအောင်ကသူ့ကိုအရန်စူးနေသလားအရန်များအေးနေသလားလိလူရှုထားခြင်းဟာမပြုစုခြင်းဖြစ်တယ်ဒီနေ့ဒီလိလူရှုထားတာမဟုတ်ရှိနေပြီလေတင်းကိုဘုရားပေးထားတဲ့စွမ်းတတ္တိတွေဂုဏ်တော်ချီးမွမ်းခြင်းနဲ့ပါဝင်မယ်တချင်းဆိုတာလို့တင်မြင်နေဆိုရင်တော့တင်းထက်ဆိုတော်တဲ့လူတွေလာရင်တင်းနောက်ဆုတ်သွားမှာပေါ့ဒါပေမဲ့တင်းကငယ်စဉ်ကတည်းကဘုရားကိုဂုဏ်တော်ချီးမွမ်းခြင်းနဲ့တည်ဆိုတယ်ဆိုရင်အာမင်အာမင်တင်းကထိုရာကိုပြုစုဖို့ဖြစ်တယ်အာမင်ဒီနေရာဟာအစွမ်းရည်ပြန်တဲ့နေရာမဟုတ်ဘူးဒီနေရာဟာကျွန်တော်တို့ talent show မဟုတ်ဘူးဒီနေရာဟာဘုရားပေးတဲ့ဆုကျေးဇူးကိုပြုစုတဲ့နေရာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီညမှာစင်ပေါ်မှာဖြစ်စေဆရာမှာဖြစ်စေနောက်ွယ်မှာဖြစ်စေရှေ့မှာဖြစ်စေကျွန်တော်တို့လုပ်တဲ့ရာအားလုံးဟာဘုရားကအနှင်းထားတဲ့တောင်းတွေဖြစ်တယ်လို့ယုံကြည်ပြီးပြုစုရအောင်အာမင်
ထိုကဲ့သို့ပြုစုလာတဲ့ခါမှာတင်နဲ့ဆိုင်တဲ့နယ်ပယ်တွေကတိုးပွားလာမယ်တင်နဲ့အတူတင်နာမှာရှိတဲ့လူကတိုးပွားလာမယ်တိုးတက်ရင့်ကျက်လာမယ်2018မေလမှာလူတိုင်းတိုးတက်နိုင်ဖို့ဖျားရှင်ကောင်းချီးပေးပါစေလက်ကိုလေးကဒီပြောရမယ်ဒီနေ့ဘာရှိတာလဲဒီချိန်မှာခဏလောက်နဲ့စီးမိတာနှစ်ချက်နဲ့ကျွန်တော်စတောင်းကြရအောင်ပထမတစ်ချက်တကယ်လို့များတင်တဲမှာငါကောင်းဖို့ကျင့်တယ်မကျင့်နိုင်ကိုကုသိုလ်နဲ့ငါကျင့်တယ်ဘယ်လိုမှကျင့်လို့မရဘူးငါကောင်းတဲ့နေရာမရောက်နိုင်ဘူးသို့တော့ယေရှုကတင့်အတွက်လည်းဝါကားမှာတည်ခံခဲ့တယ်ဆိုတာသင်ယုံကြည်ရဆိုရင်တိုးတဲ့ငယ်အသွေးတော်ကတင့်ကိုဖြောင်းမစေတယ်တိုးတဲ့ငယ်ဒီလိုတော့ခရစ်တော်ရဲ့အသေးခံခြင်းယေရှုအသေးခံတော်မူခြင်းကသင်နဲ့ကျွန်တော်တို့ဖြစ်တယ်ဒါကိုယုံကြည်စိတ်ချဆိုစိတ်နှလုံးကယေရှုကိုဘုရားသားဖြစ်ယုံကြည်တယ်သူ့ကိုငါကျွန်တော်ရဲ့ကယ်တင်ရှင်ဖြစ်ပါတယ်လို့သင်ယုံကြည်လိုက်ရုံနဲ့လောကနေဝန်ခံရုံနဲ့ပြင်ပြီးကယ်တင်ရာသို့ရောက်ပါတယ်ယုတ်တိမရှိသလိုဖြစ်ပေမဲ့ပေးစရာရှိတဲ့အာရုံတွေကပေးဆက်ခဲ့လို့ကျွန်တော်တို့ကအခမဲ့ကျေးဇူးတော်ခံစားရတာဖြစ်တယ်ကျေးဇူးတင်ပါတယ်ကိုတော်ဆိုပြီးယူလိုက်ရုံပဲဖြစ်တယ်ဒီကလို့တင်သခင်ယေရှုကိုမိမိကယ်တင်ရှင်ဘုရားဖြစ်တက်တည်ထူပြီးတော့မှဒီကဲ့သို့နှုတ်ကနေဝန်ခံမှုဆိုရင်ဒီချိန်အကောင်းဆုံးချိန်ဖြစ်တယ်